ကမ္ဘာကျော်ပြင်သစ် Lacosteရဲ့ Global Ambassador အဖြစ်ခန့်ခဲ့ရတဲ့တရုတ်ကျယ်ဝင်လေး Wang Yibo Asia's Tanyu Brita Mia Shen, Lacosteရ ပြင်သစ် Luxury Brand ကတော့လူတိုင်းနဲ့သိပြီးတော့မစိမ့်သလို ကမ္ဘာကျော် Luxury Brand တစ်ခုဆိုရင်လည်းမမှားပါဘူး နောက်ပြီးတရုတ်နိုင်ငံရဲ့ ဈေးကွက်အလားအလာကပိုပြီးတော့ကျယ်ပြန့်လာကြောင်း ဈေးပွားရေးလုပ်ငန်းရှင်တွေနေနဲ့ထက်မှန်တိုးချဲ့ဝင်ရောက်ဖို့ကောင်းမွန်တဲ့နေရာတစ်ခုလို့ဆိုရမှာဖြစ်ပါတယ် ကြောင့်တရုတ်နိုင်ငံရဲ့အအောင်မြင်ဆုံးဈေးကွက်အရှိဆုံးအမျိုးသားကျယ်ဝင့်တအူးဖြစ်တဲ့ဝမ်ရီဘောကိုဂလိုဘယ်ဘရန့်အက်ဒဗက်စတာဖြစ်ကိုခန့်ခဲ့တာဖြစ်ပါတယ်အသက်24ခုနှစ်ရှိပြီဖြစ်တဲ့မင်းသားဝမ်ရီဘောအစွန်တော့တရုတ်ဆောင်အကအဆိုရောရပ်ပါပြင်ပရော်ဖက်ရှင်နယ်ဆိုင်ငယ်မောင်းပြိုင်သူတယောက်ဖြစ်ပါတယ်တရုတ်နိုင်ငံရဲ့အထူးချွန်တဲ့အစွဲဆုံးရမင်းသားဝမ်ရီဘောအ
ကျွန်တော်ရဲ့ဖွဲ့ဝင်တစ်ဦးဖြစ်စတဲ့အသက်မွေးဝမ်းကြောင်းပြုခဲ့တဲ့ဝမ်ရီဘောကအခုချိန်မှာတော့ရီဘောမှာဖော်လိုဝါ၃၀ဆိုရှိတဲ့အတွက်ကြောင့်တရုတ်နိုင်ငံရဲ့လူကြိုက်အများဆုံးအမျိုးသားခြေဝင်းနေရတဲ့ဦးဖြစ်နေခဲ့ပါပြီ။သူရဲ့ ဒါကြောင့်လာကော့စ်ဂလိုဘယ်အဗက်စတာဖြစ်ပြီးတော့တရုတ်လူမှုမီဒီယာဝဲဘုံမှာကြော်ညာခဲ့တဲ့တခဏအတွင်းမှာပဲချီရှုမှု၃၆၀၀ကျော်ရရှိခဲ့တဲ့သူရဲ့အောင်မြင်မှုကမချီးကျူးပဲမနေနိုင်အောင်အံ့ဩရပါတယ်။ဒီလိုအာရှရဲ့ဩစာရှိဆုံးလူငယ်အနုပညာရှင်တွေတရားတယောက်ဖြစ်တဲ့ဝမ်ရီဘောကဖက်ရှင်အမျိုးမျိုးနဲ့သူရဲ့အရေးချင်းတွေကိုတရုတ်ဖော်နိုင်ခဲ့ပြီးတော့ခေတ်ရေးစီးကြောင်းန
ਨੇ channel အမတ်တစိတို့ရဲ့တန်တမန်လေးဖြစ်လာပါတယ်နောက်ပြီးတော့ခရီးအက်စီဘီယာအဖျော်ရမကာရီအသက်အာမခံတဲ့မိုဘိုင်းဖုန်းတွေစတဲ့များစွာသောလုပ်ငန်းတွေမှာပါပြောရေးဆိုဝင်ရှိတဲ့သူတယောက်အနေနဲ့ခံထားတဲ့သူလေးဖြစ်ပါတယ်ဒီနေ့ရဲ့အဖိုးတန်ရတနာလေးလို့တင်စားကြတဲ့ဝန်ရီပေါ်ဆိုရင်တော့2040ခုနှစ်ကတန်ဂိုရီယာတရုတ်ယောက်ျားလေးဘန်ယူနစ်ရဲ့အဖွဲ့ဝင်တူဦးဖြစ်ကိုဖွဲ့ထွက်ခဲ့
Hidden Blade, Born to Fly နဲ့ When and Only Sarit Zagari မှာ အဓိက စက္ကန့် အနည်း ပါဝင် ခဲ့ ရပြီးတော့ Mena Waribo က တရုတ် တရှို တရား အဖြစ် ပါဝင် တရုတ် ဆောင် ထား ခဲ့တဲ့ သဲထိပ် အရင်ပို ရုပ်ရှင် Hidden Blade က လည်း အရောင် အောင်မြင် ခဲ့ပြီးတော့ ပရိသတ် ရဲ့ အသေးကို ထပ် ပြီးတော့ အသိမ်းပိုက် လိုက် ပြန် ပါတယ် အဲ့ဒီအစကားဆိုရင်တော့ကမ္ဘာတဝန်းကနေပြီးတော့ဝင်ငွေဒေါ်လာ100သုံးဆယ့်9တန်းရရှိခဲ့တဲ့အတွက်2013ခုနှစ်ရဲ့10ခုမြောက်ဝင်ငွေအကောင်းဆုံးစက္ကားဖြစ်ခဲ့တဲ့အထည်ကိုအောင်မြင်မှုရရှိခဲ့ပါတယ်အခုမင်းသားဝမ်ရီပေါ်ကိုဂလိုဘယ်ဘရန်အမ်ဘက်စတာဖြစ်ခန့်လိုက်တဲ့ပြင်သစ်ထိပ်တန်းဘရန်ရီနေလာကော့စ်ကိုတထောင်960သုံးခုနှစ်ကတည်းကစတင်တည်ထောင်ခဲ့တာဖြစ်တယ်လို့သိရပါတယ
ဒီနေ့ဒီကနေ့ဆိုရင်တော့ဝါရီဘောင်းရဲ့အတူထုတ်ပေါ်ပြသမဲ့ Lacosteရ Fashion ကဘလို့ပုံနဲ့ရေပန်းစာမလဲဆိုတာပရိသတ်တွေကသိဝင်စားနေပါပြီ။ကဲ Asia's Town New ပရိသတ်တွေနေနဲ့အခုတစ်ခေါက်ပြောပြပေးခဲ့တဲ့အကြောင်းအရာကိုသဘောကျမယ်လို့ထင်ပါတယ်။နေ့သက်သဘောကျရေဆိုရင်တော့နောက်ထပ်သတင်းအသစ်တွေကိုသိရှိနိုင်ဖို့အတွက် Asia's Town New Page လေးကိုတော့ Like and Follow ပြုလုပ်ဖို့မမေ့ပါနဲ့အောင်နော်။အားလုံး